မန္တရေယုကစေယပေမိစုတော်ပြည့်မြတ်စွာဘုရားအာနဘိက္ခန္တော်ကဏ္ဍအကျင့်မှပြုလုပ်အပ်သောဓမ္မလပင်ပွဲကရိယာစဉ်ရက်မှပြုလုပ်အပ်သောဓမ္မလပင်ပွဲ၌ဓမ္မရဏပုဒ်ရရှင်မှာနှပင်ပြုပါများကိုယေရှု၏ယေရှုရှင်ဆရာသမားများတော်မူထားလျက်ဘုခင်မောင်ဆွေတော်ထွေးထွေးနှင့်သာသမီမြေယေရှုချမ်းမြေဦးသင်္ဘောစီမျိုးမျိုးရောင်းဝယ်ရင်းနေသာသူဖြစ်ပါလေ။ဘုရင်သားသမီးတွေကအလုံးစုံဘဝကလူကြီးများများအကျိုးတော်ကိုလေးများဆုတောင်းပြီးတော့ကျမ်းပါပြုလုပ်လာတော့ဓမ္မတပင်ဝဲ။ဘုန်းကြီးဟောကြားတဲ့တရားကဓမ္မစัจ จ တရား။အဲ့ဒီဓမ္မစัจ จတရားကိုဘုရားဒီမှာ၃ရဟောမှာဆိုတော့၃ပိုင်းပါပြီးတော့ဓမ္မစကြာပရမပိုင်းရဲ့ဒုတိယပိုင်းနောက်ဆုံးဒီကုန်းလုံးဖြစ်တဲ့တတိယပိုင်းရဲ့တညာရင်ဟောကြားတော်မှာဖြစ်ပါလေ။ဒီနေ့ရတော့ဓမ္မစကြာပထမပိုင်းတော့တတိယရတော့ဘောဓရာတိမှာတရားတော်ဖြစ်တော်မူသောသုလောကထွန်းသာဘုရားရှင်ကိုယ်တော်မြတ်ကိုအားလုံးလည်းကိုချီးမွမ်းပြီးတော့ရှင်းခိုးလိုက်ကြရအောင်เอสอริโตกะรุญีนะนะโนกะระธัมมะเวโหกะโรยะนะเนวะนันโหติสะทุกขะยังกะระโยนะโรมะอิกุเวนะโรเกติปะนะเมตะตุนะญะญะโกสะยะนะเกญญะเมยะสิกะโรเมติกะรุญีนะนะมะกะเมတို့
တဲ့ဘာမြန်ဆက်အပန်းအနည်းရောပြောမယ်ဆိုတော့ဘိတ္တရဲ့မြန်သုံးပါးအဲ့ဒါဓမ္မစက္ကကုဏသုံးတယ်ရဲ့အနည်းချုပ်အဲ့ဒါအရှင်ကုန်ညာတော်တော်ပါဖြစ်တယ်အရှင်ကုန်ညာတော်တော်ပါဖြစ်တဲ့အချိန်မှာဓာတ်ရည်ဒီမှာတွေးကြောကြအဲ့ဒီတရားတော်ကိုပဲအဲ့ဒါဓမ္မစက္ကဘောဓနာသုံးတယ်ဆိုပြီးတော့ဒီလိုမှတ်တမ်းနေတယ်တကယ်ဟုတ်ရတာလို့ဆိုရင်ဘွာလိုသာပြီးဒီဒီလိုကျင့်တဲ့ဆံပေတဲ့ဒီမိမိကဝင်လို့ဆဲဆဲဟိုအရှိဘက်ကိုကျင့်တဲ့ဆိုရင်လည်းလာမိကြီးကလည်းပေါ်ထွက်နေပြီအဲ့ဒီအချိန်လေးမှာလူသားတွေကတော့ငါမှာနော်ဧဇာဝတိငါပါတတိယပါးလေးကတော့လည်းဒါဆက်ရှိကလေးရှိတယ်တတိယပြားအချိန်လေးမှာဟောဒီသုတ်တန်တရားတော်တော့ညစွာဗျာဟောကြားတော်မူခဲ့တယ်ဧကန္တတရားတော်ဝါပါရဏတိယံဝိရတိဣတိပတေနိကရာယေတတရာသောဘဂဝါပေသဝကိယေပိကုအာတိတိဝိပိပိကဝေအန္တပတိတိနာနာတိဝိတ္တဗာဧကန္တတရားတော်ဝါဘဂဝါဘုနာယောဝါလက်ကေပြေစေကောမြတ်တိပါရဏတိယံဣတိပတေဣတိပတေနာတိယတောမိဂရယေမိဂရဝတုမဝိရတေဣတိယပတေနာတတေယောတေတုံနေတံမူခဲ့ပါတိတတရဒွေကရုဏဘဂဝါမြေရှိဘောမြေတိသေသဝကိယေတသဝကိယေမိယဟုသောဘိက္ခုယဟံတုဘဂဝါအရှင်ဘုရားရဲ့ဆရာပဇုံလေးအရှင်ဘုရားရဲ့ဆရာပဇုံလေးအရှင်ဘုရားဘယ်ကိုရွတ်မလဲဆိုတော့ဒါလေမေးသွန်းနေတယ်
အဲ့ဒီများတော့တရားဟောတာဟုတ်ပါပြီဗျာ။အရှင်မြတ်ကခိရိတာအသောတရားကြီးကိုခန့်မိတာ။ဘောဂတော်စာကြီးသုံးချက်နဲ့ငယ်ဆိုရင်အရှင်မြတ်ကတရားကိုတရားလို့ပြောဘူး။အကြောင်းအရှင်မြတ်ကအဲ့ဒီခိရိတာအသောတရားကြီးရှိသေးလားအဲ့ဒီတရားကြီးကိုခန့်သွားမိတာ။အေးအဲ့ဒီတရားတွေကလည်းအကုန်ပေးပြီ။အဲ့ဒီတရားတွေကမာရီအောင်မြင်ပြီးပြီ။ငါ့ရဲ့အမ်းပဲဇိနာလို့ခေါ်တယ်။ဇိနာကဘယ်တိုင်းလဲ။အောင်မြင်ပြီးပြီနော်။အဲ့ဒီဘက်ကလည်းကတော့ဟိုချိန်ဘုံကြီးတွေရဲ့ယူဝါဒလက်ခံတဲ့ပုဂ္ဂိုလ်ချိန်ဆိုတာဗိဒ္ဓရဲ့ပါဠိလိုဆိုရင်ဇိနာဇိနာကလည်းဇိနာဇိနာကလည်းချိန်ဆိုပြီးတော့ဖြစ်သွားအဲ့ဒီလည်းကတော့ဇိနာဇိနာချိန်ရဲ့ကွာအောင်မြင်ပြီးပြီအရှင်မြတ်ဗာလိအောင်မြင်ပြီးပြီကိရိတာပါတော်တဲ့အကုန်လုံးလာပြီးပြီကိရိတာတွေကိုအောင်မြင်ပြီအဲ့ကြောင့်အဲ့ဒီကံနဲ့ဇိနာလို့ခေါ်တယ်ရှင်မင်းဆရာမတို့ဥပက္ခကဘေးအဲ့တော့မြတ်စွာဘုရားကဘေးနေနာမေအတိယောအတိတရိတုံးမေနာဝေတတိသတိဝကတရေလောကတေမေနတိမေတတိပုဂ္ဂလောမေင္ာမာအတိယောဆရာသောတာနာအတိမရှိဘူးမေင္ာနဲ့တရိတော်ဒူတဲ့ပုဂ္ဂိုလ်ဆိုတာဥပက္ခကမြတ်စွာဘုရားကိုမေးတာအရှင်ဘုရားရှင်ကဘယ်လိုလဲဆိုပြီးတော့အေးငါ့မှာဆရာဆိုတာမရှိဘူးတဲ့အဲဒါမေးတယ်ဆရာဘုရားတရားဉာဏ်ချင်းတစ္ဆာလေးပါးကိုပြီးတော့ဘုရားဆိုတာဒါပြောတယ်မြတ်စွာဘုရားမှာဆရာရှိဘူးအလုံးစုံဘာကတော့ဆရာတော်ရှိခဲ့တယ်ဘာလို့ဘုရားရှင်ကိုပဲမေတိမပရိပဒါကိုခေါ်နေဘယ်ကြီးရှင်မချင်းတရားကိုတော့မေးတယ်မေးတယ်ကိုယ့်အကိုတခါလေစဉ်းစားဆိုပြီးတော့ကိုယ်ကဘုပ္ပိယောပြီးတော့အဲ့ဒီတရားကိုချင်းခဲ့တာဒါကြောင့်မြတ်စွာဘုရားကမိဂရိဆရာဆိုတာရှိရှိပါဘုရားနာမည်ပါဇောတ်ချင်းငါမှဆရာရှိဘူးတဲ့သတိရောမေနာဝိသေတိယငါနဲ့အစင်တန်းတူတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးတဲ့နတ္တိမေတိပုဂ္ဂလောလောကတမေဒီလောကတစ်ခွင်မှာငါ့ကိုသူ့ဖက်နိုင်တဲ့ပုဂ္ဂိုလ်ရှင်မြန်တဲ့ပုဂ္ဂိုလ်ဆိုတာလက်ရှိရှိဘူးဆိုပြီးတော့ယသဝဗျာကအိတ်တယ်မိန်းတယ်အဲဒီတော့ဥပက္ခရဲ့ရှင်ရဲ့သဘောကြပြီးတော့အင်းကိုလောက်တယ်ချင်းချင်းဆိုပြီးတော့ခေါင်းလေးငိမ့်ပြီးတော့နှုတ်ဆက်ဖက်သွားတယ်။ဒါကြောင့်မိန်းတယ်ရေစုံတယောက်ရေစုံတယောက်ရဲ့အံပုဂ္ဂိုလ်မသိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့အယူဝါဒအဲ့ဒီပုဂ္ဂိုလ်ရဲ့ဓမ္မဒါကိုလည်းညာဘုရားကဘုရားနာနေလို့ဒါကြောင့်ပုဂ္ဂိုလ်တယောက်ရဲ့စွန့်ရည်တည်းအရေးချင်းသူ့ရဲ့အပြုအမူဓာတ်ရီကိုသိတဲ့နားလည်ဖို့လိုတဲ့ခရီးရတော်ပြည့်တဲ့လို့တော့ခရီးရံဘုရားကြီးတော်ဘုရားကိုနာရကုန်မသိတော့ဒါနဲ့လို့စေပြီးတော့ဆက်သွားတယ်အရိကလည်းမြတ်စွာဘုရားသိတဲ့ခရီးဒေတာတည်းဆက်ပြီးတော့ကြွားကြွားရင်းကြွားရင်းနဲ့မိဂရာတော်ကိုရောက်လာပြီအဲ့လိုရောက်လာတဲ့ကံမှာမေဇာဝကိကဘာမှာအဝိညာဉ်ကတက်ပြီးတော့မြင်တယ်။ဟာယဟန်ဘုရမမလို့နေရာရောက်လာပြီ။ယဟန်ဘုရမကိုမလို့အယုဒိယပြည်တရားမလို့ဘူးွားတဲ့ရှစ်ခုတရားမလို့ဘူးွားတဲ့ခရီးကျိုးတရားမလို့ဘူးွား။ဆိုပြီးတော့မိတ်တိုင်းမြတ်စွာဘုရားကိုမြင်လိုက်တာနဲ့သူတို့အချင်းချင်းမေဇာဝကိကဘာသူတို့အချင်းချင်းအဲ့ဒါဂရီပြုထားကြတာ။ဘယ်သူမှခရီးပြုရဘူး။ချေလေးမကိုရဘူးလက်ကုန်းနဲ့မရှိရဘူးဆိုပြီးတော့အဲ့ဒါချင်းချင်းဂရိပြုထားကြအဲ့တော့သူရဲ့ချင်းချင်းလေးကိုပြန်လဲရည်လိုက်တော့ပဇာဝိကိငါးပါးသည်ဘာကြောင့်အဲ့ဒီဤကရာတို့ကိုအရင်ရောက်နေတာလေဒါလေးကစဉ်းစားရရှိအဲ့တော့မြတ်စွာဘုရားရဲ့ပြည့်စုံလေးကိုပြန်ကြည့်လိုက်ဘုရားရှင်ရဲ့နာဖခင်ကြီးဖြစ်တဲ့သုရဏပင်တရားကြီးကအဲ့တော့မင်းဒီရင်ဆရာကြီးကိုပေါ်ပြီးတော့မိကုန်ပါလေ။ခရင်ကျွမ်းကျင်တဲ့ပုံနာကြီးပေါ်ပြီးတော့မင်းဒေတာကြီးသားတို့ပြေးကြပါပုံနာကလေးရောပေါ်ပြီးတော့မင်းပုံနာ6ရောက်နော်ပေါ်ပြီးတော့မင်းဒေတာကြီးသားကတော့ခေါင်းရောက်လာတဲ့ခါကျရင်စကား
ုံးမပြောဘူးဘုရားရှင်ရဲ့ဒီကံခြေလေးနဲ့ဆိုပြီးတော့လက်ကြောင်းလေးထောင်ပြောလိုက်အဲ့ဒါဘာလို့လဲခေါင်းနဲ့ဒါအယူဆတစ်ခုနော်ဒီယူဆတာအလုံးနေနေတာနောက်ပိနေရေဘုလမန္တနာတရားကမှာအယူဆတစ်ခုပြောထားတာခေါင်းကြီးကအဲ့ဒီအယူဆလေးကိုကိုပြီးတော့သဘောကျတယ်ခမေတော်ကဘုနာမြေတရားကြီးပုံနာရှင်ရောက်ကိုခေါ်ပြီးတော့မေးမေးတဲ့အချိန်မှာတေယောဒွေတာရာခရေသူဆရာမပြောထားအဲ့ဒီရှိရောက်ကလေးက၃ယောက်ကဇကာနှမျိုးပြောတယ်သောယောကသကာဏမျိုးပြောတယ်။ပေစာဇေမနာဣကန္တဇာကရကမဟိတုပေစာဇေမနာပုံနာအာယောကတော့သကာတစ်မျိုးလေးပြောတယ်။အဲ့ဒီနေရာမှာဒီလိုပြောတာ။ဘုရားရှင်ရောက်တဲ့အခါသောယောကတော့သကာဏမျိုးပြောတယ်။ဒီဘဝမှာနေလဲဆိုရင်စက်ကြံဖြစ်နေတယ်။ယဟန်ဘုရားဆိုရင်ဘုရားရှင်ရေကဖြစ်နေတယ်ဆိုပြီးတော့အဲ့ဒီလိုသကာဏမျိုးပြောတယ်။တိုင်းနဲ့ကျတဲ့ငါရောက်လာတော့ဘုရားရှင်ရေကဖြစ်နေတယ်ဆိုပြီးတော့ဣကန္တဇာကရဏအဟိတုတခွန်ဒီသောဇာကကိုပြောကြတယ်တဲ့အဲ့ဒီတခွန်ဒီသောဇာကကိုပြောကြတဲ့ပုံနာမယောတွေချမ်းမဟုတ်ဘူးတဲ့ဟောဒီပြဇာဝကြီးမှာပါပဲဒါအယူဆအမျိုးတော့အတ္တမရိတဲ့ကြံတတ်ဖို့တဲ့ကြံပြီးဘဝဖြစ်တယ်ဆိုတာအဲ့ဒါပြောတယ်ဘုန်းကြီးကတော့ဒီအယူဆလေးကိုပို့ပြီးတော့တော်ကြတယ်တောယောကသရဏမျိုးပြောနာယောကတမျိုးရေပြောတယ်ဘုရားရှင်ရေအီကဖြစ်နေတယ်အဲဒီနာယောကလည်းတရားဝင်ဒီမှာဖြစ်လာကြတယ်အဲ့တော့ပုံနာနာယောတေရဏမေတ္တာနဲ့ဘုရားရှင်ရေအီကဖြစ်နေတယ်အဲ့တော့ဘုရားရှင်ရေဆိုတော့ဘာလည်းတို့ဘုရားရှင်ရေဆိုရင်တရားခုနာကြားနေရအခုရရစာတော်ထဲမှာသွားပြီးတော့ငါတို့ဆောင်သားပြီးတော့နေကြတယ်ဆိုပြီးတော့အဲ့ဒီဘုံနာ၅ရောက်ပြီတိက္ကရဗေဒတော်မထက်ခင်မှာဘုလိုဗေဒတော်မှာအရင်ကြောင်းနေကြတယ်ဘုရားတော်ဒီတိုင်းတရင်ပဲဆောင်နေကြတာဒေရှင်မှာတော့ကတာပဲဆိုပြီးတော့အဲ့ဒီတော့နေရင်တိက္ကရဗေဒအသက်၃၉နှစ်အရွယ်မှာတောင်ဝေကဖြစ်ပြီးတော့ဒီတိုင်းရဲ့ရှင်တန်းတော်ကနေဘုလိုဗေဒတော်တွေကိုရောက်လာသာတဲ့ရောက်လာတော့လည်းနေရာချင်းကိုတော်ပြီးမှဒီလောကကြီးနေရာကကိုကြီးနေရာဓာတ်နေရာဒီနေရာဓာတ်ရင်းနေပဲဒီနေရာနေဒီနေရာတို့ကိုတွေ့နေရအောင်ပါပဲအဲ့ဒီလောကကြီးကနေရောက်ရောက်ဖို့ပဲဗတ္တိနေရာချပါမယ်ဆိုပြီးတော့တိတ်တရမေတ္တာတိအသက်၃၉နှစ်အရွယ်မှာကုလဝေဒတော်တယ်ကိုရောက်လာတဲ့တရားချင်းကိုအဲ့ဒီတရင်းနေရာကလည်းပြဇာတိကပါရောက်လာရတယ်ဒီကတို့ထင်တဲ့တိုင်းပဲထိတ်တရမေတ္တာအခုတော်ပြန်လာပြီဘွဲတော်ကဘောဓမာပင်အာယံဘောဓမာဥပုဝေလာတောင်းနဲ့ရောက်နေတယ်ဒါနဲ့ဒီတိုင်းဘုရားတော်ကြီးနဲ့ယံဘောဓမာပြဇာတိကပါရောက်လာကြရောက်လာပြီးတော့ယေကုဏီယံကန်းတဲ့ပြီးတော့အရှင်ဘုရားတရားမင်းကြီးကြီးစီစီပြန်ပါဗျာတပည့်တော်ကအရှင်ဘုရားရဲ့ဝိဓိဝိကပြုစုပါမယ်ဘုရားဆိုပြီးတော့ပေဇာပိုင်းပြီးငါပါတိဘုရားလောင်းဖြစ်တဲ့ဘုရားအရှင်ဒီဘုရားဘုရားဖြစ်နေတာပါလေဘုရားလောင်းတယ်ဘုရားတော်ယဟန်ကိုယ်ရဲ့မှာနဲ့အတူတူနေကြတယ်အဲ့ဒီအချိန်မှာအာလောကျောင်းနဲ့ဒုက္ခရသရိယာဒိဋ္ဌိနဲ့အာသရိယာအဲ့ဒီဒုက္ခရသရိယာကိုကျင့်လိုက်တာဘယ်နည်းနဲ့ကြာသွားလဲကြတာနော်ဒုက္ခရအလုံးသိင်းသောစရိယာအကျင့်ခက်ခဲတဲ့အကျင့်ခဲနေတဲ့အကျင့်အဲ့ဒါကိုပြောတဲ့ဒုက္ခရစရိယာဘလောင်းကြီးခဲနေဆိုဒိဋ္ဌိတခါတည်းရန်တနည်းကိုပေပြုတ်ရည်လေးသုံးလေးဆုံးပဲပုံမိတယ်အာဒလောဆိုင်မှာမတည်တော့ဘူးပါဆလောဆိုင်မှာတရားကြည့်လို့ရပြီဒီမြေဘာမှစားတော့မနေနဲ့ပေပြုံးကြီးသုံးလေးစောင်းအဲ့ဒါလေးနဲ့ညတာပြီးတော့တရားကျင့်တခါတည်းရတဲ့ဒိဋ္ဌိအတိအလေးကလေးပဲပုံပြီးတယ်ခရုံးမေတ္တာနဲ့မနေနဲ့တော့ဘူးငါကအစားစားတဲ့ဆိုတာအသက်ရှင်တယ်မဟုတ်ဘူးအသက်ရှင်ပြီးတော့ဘာတော့ပဲမှာစားတော့တယ်ဆိုပြီးတော့တခါတည်းရအတိအလေးကလေးတခါတည်းရပေပြုံးကြီးသုံးလေးစောင်းအဲ့ဒီတော့ဒိဋ္ဌိ
အစမ်းတဲ့ကိုချိုးချမ်းပြီးတော့စမ်းတော့အဲ့ဒီတော့စမ်းတော့ပြီးတော့ခါတယ်ဒုက္ခဒဆင်းရဲကျင့်တယ်အဲ့ဒီတော့ကျင့်ရင်းနေတဲ့ခန္ဓာကိုယ်အားနဲ့အကျော်မြေမြင်ခါပြီးတော့ခန္ဓာကိုယ်လည်းအသာရင်ဆိုတာပဲလေနော်အကုန်လုံးဝုံးနေပြောင်းပါမရှိတော့ဘူးညိုမင်းပြီးတော့တချို့ပုဂ္ဂိုလ်တွေကပြောကြတယ်ဩယဟန်ဘုရားမဆိုတာအတ္တမေကြီးပဲဝိဝါနေတဲ့အသာဒိဋ္ဌိနော်အစာအာဟာရမမီဝဲသိတဲ့အတွက်ပိတ်ချုံမှုပြီးတော့ကြည့်လို့မကောင်းတော့ခန္ဓာကိုယ်အားနဲ့အဲ့လိုအားနဲ့ပြောတယ်လို့အဲတစ်ခုသုံးသိဒိဋ္ဌိငါဩသာဖို့မှာပဲဆိုပြီးတော့တရားခံရင်းကနေမတက်ကြတဲ့အဲ့လိုမလဲတဲ့ခေါင်းတစ်ခါလေးလေးကြာတော့အဲ့တော့ဓာတိကလည်းဒိဋ္ဌိကြီးနေကြတယ်။ဒိဋ္ဌိတရားဖြစ်တယ်။ဒိဋ္ဌိသစ္စာတရားကိုတရားနဲ့ဟောမလဲဆိုပြီးတော့အတုကဒိဋ္ဌိဆောင်းနိုင်နေကြတယ်။အဲ့ဒီအချိန်မှာသူဘုရားတော်ယဟန်ဘုရားကဘာဖြစ်သွားလဲ။အစာအာဟာရနေနေတော့ဒိဋ္ဌိလေးချသွားတယ်။အဲ့ဒီအချိန်မှာသူ့ဓာတိကတို့နေယဟန်ဘုရားကသိပြီဘုရားမဖြစ်တော့ဘူး။စေတရားကြီးအနာမဘိနေအာနိုင်ပြီးတော့လက်ကြပါယံဘရမသိဟိချိုးတတ်ရတော့တယ်အဲ့ဒါပြည်ရန်မဟုတ်ဘူးကွာတရားကျင့်နေတာဟာတခါတရားထံပြီးတော့ကျင့်နေတခါတရားသိပြီးတော့ကျင့်နေဒါပြည်ရန်မဟုတ်ဘူးတရားကျင့်နေတာအမျိုးမျိုးဝေဖန်ကြအဲ့ဒါယံဘရမဘုရားတော်ယံဘရမဒီဘိနေအင်းဆက်ချင်းပရိနိဗ္ဗာန်သွားတယ်ရှားနေကြံသွားတယ်ရှားနေတာကြံသွားတယ်အာရယာရပါအဲ့တော့ဒီနေ့ဒီလိုကိုရောက်လာတဲ့တိစ္ဆာတရားကိုနည်းပြပို့တဏီအဲ့ဒီတိစ္ဆာဉာဏ်ကိုရဖို့ဆိုတဲ့ဒီပဲကျမ်းရဲ့ဒီလိုလေးကိုရောက်လာအခုဒုဒ္ဒစီယာအရှင်ကြီးကိုကျင့်လိုက်တာဖြောင်းနေကြတာပါဘာဒီဟန်လာရမလားဘာမင်းဘာဘူးမှရမလားဘာဉာဏ်မှရမလားအဲ့တော့ဘုရားတော်ဆင်းရဲတယ်ဒီလိုဆိုတော့မဟုတ်ဘူးအဲ့ဒီဒီကျင့်တွေကိုကျင့်လို့မဖြစ်တော့ဘာလို့ဝိရိယကောင်းတဲ့ပုဂ္ဂိုလ်လောကဆရာလို့မရဘူးဘယ်လိုကျင့်မှလဲမရပါတော့ဒီကျင့်နဲ့တွဲနေပြီအပြင်းအထန်ကျင့်ဒါရင်နဲ့တရားမရဘူးဆိုတော့ဒီကျင့်ရှင်တွဲနေပြီဒီကျင့်တွေကိုပြောတဲ့ဒိဋ္ဌိအတ္တကိလမထာဘယ်လိုပြောမလဲအတ္တဆိုတာကိုယ်ကိုကိလမထာဆိုတာနှိစ္စကိုယ်ကိုယ်နှိစ္စတရားချင်းကိုပါပြောနေအတ္တကိလမထာအဲ့တော့ဗာဒီဒီကျင့်တွေပေါ်ဒီလိုဖြစ်တော့ဘုရားမှာအာနေတယ်အာနေတော့တရားတော်ရမကောင်းဘူးဒီတော့အာနေပြန်ပြီးတော့ရလာအောင်အစာအာဟာရမျိုးဝဲမှမေးဆိုပြီးတော့တရားတော်ဒီဆုံးမှန်ကြဆုံးမှန်ကြဆွေးနေရလာပြီဆိုတဲ့အခါမှာအဲ့ဒီဆွေးနေဘုံပြီအဲ့ဒီတော့ဆွေးနေဘုံပြီအာဒီမေနောဘာဝမှာအာနာမနာဇံကိုရံခဲ့ဦးကေခမေတော်မင်းရဲ့ရေတော်မင်္ဂလာပြုနေချိန်မှာဒိဋ္ဌာမင်းသားလေးနော်မင်းသားဘဝကအာနာမနာဇံရခဲ့ပြီဒီအာနာမနာကိုအတုမဖြစ်နေနေတယ်ဆိုပြီးတော့ဘုရားတော်ဒီသောဏတရားဆွမ်းစားအနာကွာပါလေအာဒီမေဒီပြောလာတယ်အဲ့ဒီအချိန်မှာဒိဋ္ဌိအာနာမနာကမထံကိုစီပြန်းနေတယ်အာနမထံကိုစီချာအာနမနာဆိုတာဘိသက်ရေဝင်ထွက်ရေရှိမှန်းတာတို့လားနော်သမထအနေနဲ့အားထုတ်ရင်လည်းရတယ်ဝိပဿနာအနေနဲ့အားထုတ်ရင်လည်းရတယ်အဲ့ဒါကိုအာနမနာကမထံအဲ့ဒီအချိန်မှာဘိသက်ရေပဇာဝိကေကမ္မကအထင်လဲသွားတယ်အာယဟဘုရမတကုလို့မဟုတ်ဘူးတကုလို့ဆိုရင်တရားအပြင်းတန်ခြင်းအစာရည်ရံဆက်ပြီးတော့ကျင့်နေမတိမနေကျင့်နေအခုတော့ဒီတန်းအစွမ်းစားနေပြီဆုံးမတဲ့ဆောစားဆုံးသာကတရားကျင့်နေတာဘယ်လိုလို့ဘုရားကျင့်နေတယ်ယဟဘုရားတကူနဲ့မတူတော့ဘူးဒါဘုံကြီးတော့မလုပ်နေတာလေနာမည်ကြီးတော့မလုပ်နေတာတကူတို့အပြည့်အစုံမကျင့်တော့ဘူးဆိုပြီးတော့အထင်တွဲပြီးတော့ဗိဒ္ဓေပေဇာဝိကေနာမစိတ်ကြံပြပြီးတော့အဲ့ဒီကုလူဝိလာမြောက်
ကနေဘယ်ကိုရောက်ပါလဲဆိုရင်မိဂရာဘောကိုရောက်ပါလားနော်အဲ့ဒီဒီမှာမြတ်စွာဘုရားကအာနာပါနကပ္ပဏစီပြန်အဲ့လိုစီပြန်နေစီပြန်နေဘယ်တည်းဘာတကိတရားတော်တို့ရဲ့ကစုံလာပြီးဒီမှာတရားပြုတော်ရောက်တော်မူခဲ့ပြီတရားပြုဆိုတဲ့ကမ္မနာတိဘုသူ့ကိုတရားဟောရရင်ဘာမလဲအလားတူဘုရားကတတိယကဝေဒနာကြပြီဒီတော့ဒေသဝိကိ၅ပါးကိုမှတ်သားပြီးတော့တရားဟောပြီဆိုပြီးတော့ဗောဓိမန္တေကနေမိဂရာတို့ကိုကြွလာတယ်အဲ့ဒါကိုဒေသဝိကိ၅ပါးကအဝိကနေတက်ပြီးတော့မြင်နေဟာယဟန်ဂေါတမတို့ကြွလာပြီဟိဘုသူ့မှခရီးကျူတရားမလို့တက်ပုံစီတရားမလို့ရှင်းပုံတရားမလို့ဆိုပြီးတော့ဒိဋ္ဌိအချင်းချင်းဂရိတုထားကြအဲ့ဒီမှာမြတ်စွာဘုရားပြည်တော်တော်ရောက်သွားအနိမ့်နဲ့ရောက်ပြီဆိုတော့မေသာဝတိကဘာမနေနိုင်တော့အစရပါလေဘယ်သူမှခရီးမလိုရဘူးလက်ဖို့ချီရမို့ဆိုပြီးတော့ပြောထားကြအခုဘုရားနဲ့ပြည့်ပြည့်ဆိုတဲ့အခါမှာဒိဋ္ဌိမေသာဝတိကဘာရဲ့ကတဘာကတပိတ်ကိုတန်းပြီးတော့ယူလိုက်ရှင်ဘုရားတပိတ်တော့တပိတ်ပေးပါဗျာမနေနိုင်တော့တဘာကတန်းတန်းလေးတန်းပြီးတော့ကမ်းတယ်ရှင်ဘုရားတန်းတန်းပေးပါဗျာနောက်တဲ့ဘက်ကမိတ္တေမြတ်စွာဘုရားထိုင်ဖို့ဆိုပြီးတော့အရှင်မြတ်ဒီနေရာမှာတရေတော့မှာပြန်ဆိုပြီးတော့နေရာချင်းပြေတဘာကမိတ္တေမြတ်စွာဘုရားဖြေတော့ဖြေရှိဖို့ဆိုပြီးတော့ခြေစည်းရည်ကတ်နောက်တဲ့တဘာကမြတ်စွာဘုရားဖြေတော့ဖြေရှိဖို့ဆိုပြီးတော့ခြေစည်းကိုချပြေတယ်အရှင်မြတ်ဒီခုံလေးပေါ်မှာအဲ့ဒါခြေတော့ကိုရည်ရှိပါဗျာဆိုပြီးတော့ဒါနဲ့မြတ်စွာဘုရားဒီခြေတော့ကိုရည်ရှိခင်ထားတဲ့နေရာမှာထိုင်နေအဲ့ဒါမေတ္တာဝိကဘာကမြတ်စွာဘုရားကိုဒိဋ္ဌိဘုရားချက်ပြီလို့မယုံသေးဘူးဒုက္ခရစိယတို့ကတော့ဘုရားကဖြစ်လာတော့ခုလိုစားလိုက်ကောင်းလိုက်ဒီမှာတော့ဘယ်လိုဘုရားဖြစ်နေကြလဲဆိုပြီးတော့ဒိဋ္ဌိဘုရားဖြစ်တယ်ဆိုတာကိုလက်ခံသေးဘူးဒါကြောင့်မြတ်စွာဘုရားကိုခလူကယဟန်ဗုဒ္ဓမားဒီလိုပဲပြောကြအဲ့တော့မြတ်စွာဘုရားကအတ္တဝိကာဝကိုပြောမှာရှိတော့ဘာကိုယဟန်ဘောဓမာလို့ပေါ်ထားတယ်အရှင်မြတ်ကကြောက်တယ်ဒီလိုကလည်းတပည့်တော်ဒီလိုပဲအရှင်မြတ်ကိုယဟန်ဘောဓမာလို့ပေါ်ခဲ့ကြတာပဲဘုရားဒီငါဒီငုံနဲ့မယူတော့ဘူးအခုငါဒီဘုရားရှင်စီအေကံဖြစ်ပြီးသစ္စာဒီပါဠိယကိုထိုးထွင်းပြီးတော့သိပြီးတပည့်တော်ဉာဏ်ကြီးကိုငါဒီရရှိပြီးဒါကြောင့်အဲ့ဒီလိုပြောတဲ့အခါမှာမေသာဝတိကဘာလက်မှတ်အရှင်မြတ်ရဲ့ငဘလုံးကဒုက္ခစီရင်ကြည့်ခဲ့ဒုက္ခစီရင်ကိုရှင်တို့ကတော့ဘုရားမဖြစ်မှတော့ကိုယ်တို့စားလိုက်တော့လည်းလုံးနေပါတော့ဘယ်လိုလုပ်ဘုရားဖြစ်နေလဲတတိယတော့လက်မှတ်နိုင်ဘူးဘုရားမယုံကြည်ဘူးဘုရားမြတ်စွာဘုရားကဘုမွန်နေနေရှောက်တော့အဲ့တော့မြတ်စွာဘုရားကနေပြီအေးမင်းတို့ကဘာတဲ့ငဘလုံးကအဘယာကြီးတို့ဘယ်လိုလာတဲ့။အာဒီဒုရစီယံကို၆မိနစ်ကြီးကြီးနေတယ်။အဲ့တော့ငါဒီဘယာကြီးတို့ဘယ်တော့ကိုပြောခဲ့ဘူးလား။မပြောခဲ့ဘူးပါဘုရား။အေးအခုချိန်ကျမှငါဒီဘယာကြီးတို့ပြောတာ။အဲ့တော့ဘယာမဖြစ်ခဲ့နဲ့ဘယာဖြစ်တယ်လို့ပြောခဲ့ငါဒီလိုလည်းပြောမယ်ဆိုရင်ပြောလို့လား။ဘာကြောင့်ပြောတာလဲဘယာမဖြစ်သေးလို့မင်းတို့စဉ်းစားကြ။အဲ့လိုမပြောမယ်ဆိုရင်ပြောလို့ရတယ်ဘာကြောင့်လဲအစာစင်းရဲ့အလေးစင်းရဲ့အဝေးစင်းရဲ့ခင်ဗျားတို့ကမလုပ်နိုင်ခင်ဒီတကြီးကြီးကိုငါဒီခက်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 ချင်းနေအဲ့ဒီတော့ငါဘုရားချစ်ပြီလို့လိမ့်နေစိတ်လေးလို့ရတယ်တိုင်းမင်းကပြောခဲ့ရလားမပြောခဲ့ပါဘုရားအေးဘာကြောင့်လဲဘုရားမဖြစ်လို့ငါမပြောခဲ့တာအခုပြောရဲဆိုတာငါဘုရားဖြစ်တယ်ဒါကြောင့်မင်းတို့စဉ်းစားကြလားအဲ့တော့မေသာဝိညာစဉ်းစားနေဟုတ်တယ်။အဲ့ဒီမှာခက်ခက်ခဲခဲဟောဒီဒုက္ခဆရာကဒီတော့ကဘုရားတို့ပြောရင်မလို့ရှုံးမှာလေ။ဒါကြီးပဲမပြောခဲ့ဘူး။အဖြစ်နဲ့မပြောတာသူ့တော့ဘုရားတကယ်ဖြစ်လို့ပြောတာပဲဆိုပြီးတော့အဲ့ဒီအများမှာဒိဋ္ဌိမေသာဝိညာပါလို့လက်ခံသွား။အဲ့ဒီလိုလက်ခံပြီးဆိုရတာကတော့မြတ်စွာဘုရားကအဲ့ဒီမေသာဝိညာပါကိုဓမ္မဆက်ပြတရားဟောတယ်
အချိန်ကညနေပြန်နေဝင်ရိုးကြီးနော်နေဝင်ကနေအချိန်ဒီမှာလာမယ့်ကလည်းတစ်နေ့ပြီးဒီကလည်းဝင်ကနေဒီလူသားတွေကပဇာဝတိကားပါတစ်နေ့ပါလေကတော့အမြန်ကြီးနဲ့ဆက်ရှိကလေးရှိတိုင်းနဲ့ပဇာဝတိကားပါကိုဒိတ်တိုင်းခုတင်ပြီးတော့ညစွာပြန်ကဒီတရားကိုဟောခဲ့ဧကတတယံဘဂဝါအာရတတိယံဣတိပတတေဣကရာယိတတရာဟောဘဂဝါဒေသဝိယေတိကုအမန္တိတိဝိမိဘေကဝိနန္တပပတိနိနာနတိဝိတ္တာကတမိတိယောစယံကပိတုကာမတုခဏေကာလူယောကောဣနောကံမောဘောဓုတိကောအနာရိယောနတ္တတံဟိယောယောစယံအတ္တိကံတံလူယောကောဒုက္ခောအနာရိယောနတ္တတံဟိယောဘေကဝေကံဣန္ဒံယောပြစေတာယံတုဝိနေယောဘုံသောနိမိတ်အတ္တေဟိယသောယောဖြင့်တေတောကိုနတိဝိတ္တဗာမမိဝေအတ္တေကိုဝိနေပါလုံးတိကတမေလုံးဝမလာနိုင်ဘူးပေါ့ဒီလေဆိုရင်အဲ့ဒီအဖြစ်ကို
ခုတော့မိန်းကလေးအာကောင်းကောင်းစားတော့တို့ကမညာဘူးကွာကောင်းကောင်းလေးကိုစားရမှာကောင်းကောင်းလေးကိုဝူရမှာအကျိုးကိုအမြဲရှိတဲ့မိန်းကလေးခမင်းစားရတဲ့အခါမှာအသာမကားရင်အစားနိုင်ဘူးဆိုတဲ့အကျိုးပုဂ္ဂိုလ်ရရှိတယ်နော်တလူတိုင်းကမဟုတ်ဘူးဒီမိန်းကလေးလောကလူသားကြီးအနေနဲ့တော့အပြစ်မဟုတ်ပါဘူးသို့သောတရားကိုလည်းလိုလားတရားတော်ကဒီရဟန်းကြီးနဲ့ဆိုတော့မိန်းကလေးဒီဈေးကနေတင်းတင်းနဲ့ပါလို့ရမယ်ချောင်းနိုင်ရမယ်တန်တန်ဆိုအဖြစ်ရှိနေပေါ့ဗျာနော်တန်တန်လေးတင်းနေတာကလည်းဥပါဒဏ်ပဲအရောတော်ကဒီဒီကိုစားကိုစားရမှာအချိုတဲ့ကိုပေါ်လဲအချိုလေးပါမကိုရအစက်တဲ့ကိုပေါ်လဲမိန်းကလေးဒီစက်လေးပါမကိုရတာမပိုင်မရဘူးဒါပါလေဥပါဒဏ်ပဲနော်အဲ့ဒီဥပါဒဏ်ကြီးပဲတဲ့ဥပါဒဏ်ကြောင့်ဥပါယအဲ့ဒီဆွေးနွေးမှုကဘုရားလေဒုက္ခဖြစ်စီနေအရာကျင့်တဲ့ကူမှတ်ကန်တယ်ကျင့်တဲ့ကူလွယ်ကူတယ်လို့ကြီးတဲ့နေရာမှာဟောဒီအကျင့်ကိုကျင့်ရင်ဒုက္ခဒုက္ခတွေခေါ်ပါသေးလားဒုက္ခဒုက္ခတွေဘူးပါသေးလားဆိုပြီးတော့ဒါနဲ့အနိုင်ရှင်ရမယ်အဲ့တော့ဒီနေ့ကဒီတဲ့တရားကိုတကယ်သူသားလေဆိုရင်အဲ့ဒီဈေးခံတဲ့အင်းလေးကိုဆောင်ရမယ်။အဲ့ဒီဈေးခံတဲ့အင်းလေးကိုပြောတယ်။ကာမဥခန္ဓိကဘယ်လိုပြောမလဲ။အဲ့ဒီကာမဥခန္ဓိကသည်တဲ့ဒိဋ္ဌိတော့ယုံမြင့်နေ။ပုထုဇဉ်ကတော့ပုထုတဲ့ပုဂ္ဂိုလ်ရဲ့အလေးအကျင့်။အနာဒီရောအရိယာရဲ့အကျင့်ပုဂ္ဂိုလ်။အနတ္ထတန်ဒီရောလောဘဒေါသတွေကိုတဲ့ခေါင်းမစီရင်အကျင့်ပုံတိပဲဒါအကျိုးမရှိဘူးကျောစာယကာမေတုကာမတုကံေကံလူရောကောဒီလောကမောဘုဒ္ဓတေကောအနာရီရောအနတ္ထာတိရောအကျိုးမရှိတဲ့အကျင့်မြင်းမြန်တဲ့အကျင့်မဟုတ်ဘူးအရိယာတွေရဲ့အကျင့်မဟုတ်ဘူးဒါကြောင့်လည်းစိတ်ခံတဲ့အကျင့်ဒီလောဘဒေါသကိုတွန်းပွားစေလို့အတ္တမတ္တေတွန်းပွားစေလို့ဆောင်ရမယ်။အကြောင်းလေအစွန်ရောက်ခြင်းများဖြစ်လို့။ဟောမုံကြီးငယ်မှာတပည့်အကြောင်းရန်ဆိုတာရှိတယ်။အဲ့ဒီတပည့်အကြောင်းရန်မှာအစားဆုံးတရေသုံးတဲ့ဆိုကြီးရဆိုဒီဥဒိတိအဲ့ဒီလိုရတော့စတင်ပြီးတော့တရေသုံးတဲ့ဆိုကြီးပေါ့။တကယ်တည်းဘော50 80ဝန်းကျင်မှာအဲ့ဒီလိုရတောင်းလေးမှာတပါးလေးနေတယ်။တရားလေးတွေဘေပါပရိယတိအလုံးသာတိအာယအလုံးဖြစ်ပြီးပရိယတိဆိုတာစာပေနေကြတဲ့စာပေပို့ချခြင်းပေါ့ဒီအလုံးကလည်းတာနာတွေအရင်ကြီးတယ်အဲ့တော့ဒီအလုံးကမာတိစိတ်တဲ့ညလုံးဖြစ်ပြီးအဲ့တော့ဒီအလုံးလူကြီးရဲ့ပฏิပတ်ပြီးအလုံးကိုအဲလူကိုလူကြီးရဲ့ဆိုပြီးတော့ထားတယ်တပိတ္တလုံးသင်္ကန်းလုံးတယ်နဲ့အဲ့ဒီကိုရကြောင်းလေးရောက်လာတပိတ္တရောရောက်ပြီးဆိုတော့ကြည့်အော်ဂျွာနေနေပဲမနီဘူးပြီးတော့ဆောကံတရားဂျွာနေနေပဲမနီဘဝိမာရှိတယ်တိတ်ဆိတ်မှုတွေရှိတယ်စံကြောင်းဝိတွေရှိတယ်ဘယ်ဒီနေရာမှာတည်ပြီးတော့ဗာတရားခြင်းနေခန္ဓာမိတ်တည်းရာဇဝင်ကိုကြီးတောက်ပြီးတော့လေးတိုင်းနေခြေကြောင်းတွေအလုခံနေအကွာတဲ့ဒီနေရာမှာတည်နေတော့ရှိတယ်တိုက်ပြီးတာဒီမှာဟုတ်လေးတိုင်းတရားရည်ရတဲ့ဒါရဲသဘောကျပြီးတော့စတော်ကြီးတရေသုံးဖို့ဆိုတော့အေးကြောင်းလေးစောက်တော့ပြီးတော့လှူလိုက်အဲ့တော့စတော်ကြီးမကြည့်ဘူးဒီအဲ့ဒီကြောင်းလေးကတပါးလေးဒီကြောင်းရည်ရဲ့အိမ်ထဲရဲ့အိမ်ထဲမှာရှိတဲ့ဂျုံကပါလို့ဂျွာလေးတွေရှိတိုင်ကလာတွေပေါ်နေရှိတဲ့ပြည်နေရှိတဲ့ပမာလေးရှိတဲ့အဲ့ဒီဂျွာလေးမှာလည်းတည်းဆုံးတဲ့ဂျွာသယောကတာဆိုတော့ဒကာဒကာမတွေကမသိရအဲ့တော့ဒီလိုက်စွန်နေနေရတယ်ခင်ဗျာဘာမှမရဘူးအဲ့တော့ဆိုရင်ကြောင်းပြန်ရတော့ကြည့်လိုက်တော့စွန်ကြီးပဲခင်ဗျာဘာမှမရဘူးဒါပေမဲ့ဆိုရင်ဒီနေ့အဲ့ဒီစွန်ကိုလေခင်မပါပေနဲ့ရေနဲ့ညှော့ချပြီးပုံပြီးကြောင်းလည်းဒီနေ့မိဘကောင်လည်းမရှိဘူးစီလည်းမရှိဘူးစားလည်းမရှိဘူးဘာလို့
ซนดีเนเนอะระเยเนเยอชาดิโลเมเตราจินนาวเยซอนาญาดีเนเยตะบันดีดีเบยเดยเฮนลงมาเมยาดาไยเมเอดิซอนเนโกโซรีกาดีเนเยชิเซโลโทบีนาจีเวเจกวาเตยายาโกอะจาเตยาโกโดลาเยโกโกมะนะญาดีเตอะเลကမ္ဘာဒုက္ခနဲ့ကဆိုလဲစိတ်ခံတဲ့အခြင်းเนาะဆိုင်ရတဲ့ကောင်းကောင်းလေးဆိုင်ရမှာဝိရတဲ့ကောင်းကောင်းလေးဝိရမှာနေရတဲ့ကောင်းကောင်းလေးနေရမှာအဲ့လိုစိတ်ခံတဲ့အခြင်းတွေကိုပြန်ရမယ်ဆိုတာမိလိုက်ဒါပြောတာဒါပဲဆိုရင်အကြောင်းတော့ဒီရက်ကမ္ဘာကိုရောဒီရောကြလေးကဒီလိုလို့ဆိုပြီးတော့စုံနေနေတဲ့လောင်းလိုက်ကြရတာဒါပဲရတော့ဘိတ်တဲ့ဆိုရင်မှစုံနေနေတဲ့မနိုင်တော့ဘူးရှစ်သွားတာတကယ်လုံးမဆိုရင်ကိုညီညွတ်တာအဲ့တော့မြန်မာအစိတ်လုံးတယ်တော်ကြောင်လေးကလိမ့်တယ်ကဘာလဲဒီအဲ့တော့စမ်းနေရတော့ဟောဒီတပည့်ကြီးရပြီနေပြန်ဟောဒီတရားလေးကတော့တော့ဒီတမမိတ်တိုင်းဒီလိုတော့ရှိဘူးပြီးတော့ဆောင်းရှိဘူးအောင်ရှိဘူးဝိဇ္ဇာကသင်္ကန်းသုံးရဲ့ရှိရင်ကတော့တော့ဒီကွာကျောင်းသားရှိဘူးဘုရင်မရှိဘူးတပည့်ရမရှိဘူးတဘာနဲ့တရင်တော့ပြီးတော့မဏိကာရတို့ပြန်ရအောင်ရှင်းတင်းတင်းလုံးကညီညွတ်ချာခဏပါလဲဆိုတော့ဒီကနေ့ဇိတ်ခံတဲ့အရင်ပေါ်ပါလေစွန့်ထားနော်အဲ့ဒီကနေ့ကမငြင်းငြင်းနေတော့သဘောမြင်နေရှိတယ်သဘောမြင်ကလေးတိတ်တဲ့ဆိုတော့ဒီကဘလို့ညီညွတ်ချာတာဆိုတော့ယေရှုနာနာပြီဆိုရင်တိုက်ပွဲရဖြစ်နေတော့တိုက်ပွဲကိုခဏရပ်ထားတယ်ဆိုရည်ကိုအလောက်ကြီးကြီးညိုချတာနော်။အဲဒီကြွားရက်ကကလေးမမိနေရောသဘုံကြီးကဒိဋ္ဌိပြန်ပြီးဆဲကိုဟလာကလေးမမိကခေါ်သွားတာ။ဟောဒီမင်းကလေးရဲ့ပြန်ရရတယ်ဆိုရင်ရွှေ30သားနဲ့လာပြီးတော့ရွေးရတယ်ဆိုပြီးတော့စာရေးရှာတယ်။အဲ့တော့ကြွားကြွားတဲ့အဲ့ဆိုတော့ဒိဋ္ဌိရွှေ30သားပဲရှိတယ်။အဲ့တော့ဒီကနေ့ဝန်တက်တဲ့ရှင်ပြီးတော့ဆိုရည်ကရောက်တယ်ဧယောနမဂိစားလေတပိတော်တတိယဗျာတခုလေးခေါ်သွားလို့အဲ့ဒါကိုဆွေးနေတဲ့သားနဲ့လာပြီးတော့ကြွရတယ်ဆိုတော့တပိတော်တော့မတတ်နိုင်လို့ပြဆောင်ရွက်ကိုလာပြီးတော့ရှောက်တာပါဗျာအဲ့တော့ဆောင်ကြီးကတတ်ပြီးတော့ကြည့်ဒီဧယရဲ့ကိစ္စမရှိဘူးတဲ့ကြီးတို့ပြန်တော့ဒီပါရပြန်လို့အဲ့တော့မိန်းကလေးဆောင်ကြီးကအဲ့ဒီကလေးမလေးပြောကိုကြည်ညိုပြီးတော့မေတ္တာပို့အဲ့ဒါကိုပါပြောတယ်ပௌဒိတမေတ္တာနော်ပௌဒိတမေတ္တာဆိုအကန့်နဲ့အကန့်နဲ့ရှိတယ်ဒီပိသာတို့ဌာနပါရဲ့အာဒီညမာဒီလေးတွေဌာနပါရဲ့အဲ့လိုအကန့်နဲ့မေတ္တာပို့ရင်ပௌဒိတမေတ္တာကိုခေါ်တယ်ဟောလောကီမှာရှိတဲ့တရားဝါဒီဈာမရပါတယ်ဌာနတာပါတယ်ဒါကတော့ဒိဋ္ဌိအနောဒီလာအကန့်နဲ့ရှိတယ်အဲ့တော့ဆိုရင်အဲ့ဒီကလေးမလေးမျိုးကိုရည်ရွယ်ပြီးတော့ပௌဒိတမေတ္တာပို့သိရတော့ဒီတော့ဒိဋ္ဌိရဲ့ကလေးမလေးမျိုးကြွားကိုပြန်ရောက်လာကြ။အာဒီပါလေးဝန်တာလိုက်ကြတာဒီလိုဘယ်လိုလုပ်ပြန်ရောက်လာတယ်ပြောစမ်း။အဲ့တော့ကလေးမလေးမျိုးကပြောပြတယ်တို့လည်းဖန်ခါတဲ့အခါမှာအချုပ်ခံတဲ့အခါကြီးအချိန်မှတခါလဲဝန်နေပြီးတော့ငိုကြ။အဲ့လိုငိုတဲ့အချိန်မှာစောကြီးကနှက်ပြီးတော့ပြောရင်တပိတော့ငိုကြနေပုံပုံရှိတယ်တနေ့တို့လာတို့ပြောင်းလိုက်ပြီဆိုပြီးတော့သူတို့ငိုနေတဲ့နှက်ပြီးတော့ပြောလိုက်တယ်တပိအစိုးကြီးနော်အဲ့တော့ဒီဗိတ္တရဲ့အစိုးကြီးရဲ့ဘုံကအစွမ်းချက်အဲ့ဒီလိုဆွမ်းချက်တဲ့ဇော်ရချမ်းကိုဒီပြန်လေးကိုကြည့်တယ်တနေ့ကိုတနေ့ကဗိတ္တရဲ့ဒီပြန်ကိုပဲတိုင်မှမလုပ်ကမ္ဘာလူခံဒီကံယောဂအတ္တိကမ္ဘာဒီယောဂခါရီကိုချောင်းချမ်းပြီးတော့ဒီတရားကိုပဲဇိုင်းမတ်မှလုပ်နေတဲ့ဒါကြောင့်ဒိဋ္ဌိစောကြီးရဲ့ဘုံကံနော်အမောဇယအကောင်းအောင်အဲ့ဒီကလေးမလေးမြောက်လွတ်မြောက်လာကြတယ်အဲ့တော့ဒိဋ္ဌိနဲ့ကစောကြီးဒီတို့ရကြောင်းမှာသဘာဝရှိတယ်ပြီးတော့ဒီလေးနဲ့ကြောင်းလေးထဲမှာစောမရှိဘူးဘောင်းမရှိဘူးတပိလေတို့သင်္ကန်းတို့ရဲ့တရုတ်မြတ်ဣတိအဲ့ဒါကိုယ်ကြောင့်နဲ့အချိန်ထိရတော်မူတဲ့အချိန်ကြီးစတော်ကြီးကတပါးတဲ့အရင်သုံးသွားနေ
တယောက်တည်းဆိုဘုရားကပင်သာကိငါးပါးကိုလိမ့်ဘေကဝေငါဤသရောမြတ်ကျေရာယတုဗဗေတိကိတာယဟံဖြစ်တဲ့ပုဂ္ဂိုလ်သည်ဗဗေတိကိတာယဟံကိုလူလာတဲ့ပုဂ္ဂိုလ်သည်ဝိနေယုသုတ္တဤပြန်ဓမ္မေဆွရောက်ဖြစ်စေတို့ကိုနတိဝိတ္တံအမိဝါတိကိုဆွရောက်ဖြစ်စေနံပါတ်1ကမ္မဋ္ဌာန်းကြီးကစေခံတဲ့အချင်းစေခံတဲ့အချင်းဒီဗိဒ္ဓရဲ့ဆုံးရောက်ခြင်းနဲ့ပဲနောက်တစ်ခုအတ္တကိတ္တဝတ္တကိုယ့်ကိုယ်ကိုသိစေတဲ့အချင်းဒါလည်းဒီကိစ္စရွေပြစ်တော်တော်ရဲ့ဥဒ္ဒေအင်းနဲ့မှဝိမာန်ဒီဒီပဲအဆွမ်းရောက်ခြင်းစဉ်တစ်မျိုးပဲအာငါတို့ဇာယအဘူဇာပဲခရယအဘူဇာပဲကုယအဘူဇာပဲဆိုပြီးတော့ဇာတိတံပြတ်ပြီးတော့ကျင့်တာမျိုးဒီအရုတန်ယုံနေနေရှိရင်ကွာဒါလည်းကဥပါဒံပဲအဲ့တော့တန်ယုံနေမှာတရားမဟုတ်ပြတ်တယ်ဆိုပြီးတော့အဝိမဝေပဲနဲ့ကျင့်တာမျိုးဒါလည်းဒီနေအစွန်းရောက်ကျင့်တယ်ဖြစ်အဲ့ကြောင့်လေအဲ့ဒီကျင့်နေခြင်းတို့ဘာမဲ့ဘာလို့ကအရနိုင်ဘူးအဲ့ဒါတော့ဘိက္ခာရဲ့စာပေကပြောတယ်အတ္တိတ္တထာဘယ်လိုပြောလဲအဲ့တော့ဉာဏ်ကြီးနဲ့ကဘာလဲဒီလက်ဥဒုတ္တပါယဇာတိဥဒုကလည်းမြတ်တာဘုရဲ့ကိုယ့်ရဲ့ဉာဏ်သားကိုကြည့်ပြီးတော့ဒီယာတိဥဒုနဲ့ငါမဖြစ်ပါမလားဆိုပြီးတော့ဥဒုတ္တပါယเนาะဇာတိဥဒုဘိက္ခာရဲ့မြတ်တာဘုပြီးတော့ပါဝါဒတ္တပါယနေရာကလည်းကိုယ်ရဲ့အရှင်ကြီးဥဒုပြီးတော့အာဟာရတ္တပါယအစာတ္တပါယဘိက္ခာရဲ့ကျမ်းမာရေးနဲ့လိုက်တဲ့အစာအတော့ဖြစ်ရတယ်။ကျမကြီးနဲ့ညီညွတ်တဲ့အစာတော့ဖြစ်ဖို့လိုတယ်။အကြောင်းလို့ဆိုရင်တရားအားထုတ်တဲ့အခါမှာဒီတည်းကျမကြီးကောင်းဖို့မလိုပါဘူးလား။လိုပါပါဘုရား။ယုံကြည်ကျမ်းမှာဖြောင့်ဆင်းစွာပညာဝိရိယငါးချက်ပြ။တရားအားထုတ်တဲ့အခါမှာဒီတည်းကငါးငါးချက်ရှိတယ်။ဒါပေမဲ့ယုံကြည်မှုရှိရတယ်ဒါပေမဲ့ကျမ်းမာရေးကောင်းရယုံကြည်ကျမ်းမာဖြောင့်ဆင်းစွာနံပါတ်2ဖြောင့်မတ်မှုရှိရတယ်နံပါတ်3ပညာနံပါတ်5ဝိရိယအဲ့ဒါဘုရားအထွတ်တဲ့ပုဂ္ဂိုလ်များရဲ့ဗေဒိတ္တအင်္ဂါပဲအဲ့ဒါမှကျမ်းမာရေးကောင်းရကျမ်းမာရေးမကောင်းဘူးဆိုရင်ဒီတဲ့ယောဂာတွေပြီးယောဂာတွေပြည့်ပြောင်းတော့ဆိုအသက်ကဆုံးရှုံးသွားတယ်လေအဲ့ဒီအသက်ဆုံးရှုံးသွားပြီဆိုရင်ဒီတဲ့ဒီတရားရေကိုကျင့်လို့ရအောင်မလားသာအတော်အနေနဲ့ခြားဒိဋ္ဌိဘယ်လိုမှမဟုတ်လားဘုရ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 ားတော့အဲ့ဒီအတ္တကြီးနဲ့မထားဆိုတာမရှိတော့ဘူးအချို့ဘုရားများကဒိဋ္ဌိလေးဒီအစားတည်းကိုအစားတော်ပြီပဲဆိုရင်တော့တရားတရားနဲ့မှုဆိုပြီးတော့အချို့ကတည်ရင်အစားချက်အချို့ကတည်ရင်အစားချက်ခမင်းအတက်ခွန်ရင်ခွန်ရင်ဒီခမင်းမစားမဲ့ဒီလိုရတယ်ဆိုပြီးတော့အစားချက်ပြီးတော့ပြင်းတဲ့ပုဂ္ဂိုလ်ရရှိတယ်။အဲ့ဒါပါလေအတ္တကိလေသာအကျိုးအားအဝိမဝေနဲ့တရားကျင့်တဲ့ပုဂ္ဂိုလ်ရရှိတယ်။ဒါပြပါလေအတ္တကိလေသာဘုန်းကြီးတို့ဒီမှာနိုင်ငံမှာဗိဒ္ဓေအဲ့ဒီလိုကျင့်နေလို့ရှိတယ်။ရှိပါဘူးဗျာ။ရှိဘူး။သို့တော့အဲ့ဒီလိုအတ္တကိလေသာမရှိပေမဲ့မရှိခြင်းလုံးရည်နေတော့ဗိဒ္ဓေရရှိတရားရပါလိမ့်မယ်ကွာဘလို့နေရနေရဘလို့ဆိုင်ရဆိုင်ရဟုတ်တိုင်းရင်းနဲ့ကျမ်းမာရင်းနဲ့ညီညွတ်ဖို့လိုတယ်ကျမ်းမာရင်းနဲ့ညီညွတ်ရပါမယ်ယောဂပြင်မယ်ဟောယောဂပြင်အရင်ယောဂပြင်တတိယနောက်ဆုံးပြင်တယ်နော်အတက်မှာဆုံးဆုံးသွားတယ်နဲ့အတက်မှာဆုံးဆုံးသွားပြီဆိုရင်တရားအားထုတ်ဖို့အခွင့်အရေးမရှိတော့ဘူးဒါကြောင့်ဒါရှိဖို့လိုတယ်ဉာဏ်ရှိဖို့လိုတယ်အတဲ့ဉာဏ်ဆောင်ပု္ပ္ပာနဲ့အာဆောင်ဘောဓိတဲ့ကိုဘာကဆောင်ဉာဏ်ဆောင်အဲ့ဒါမိတ်တိုင်းဉာဏ်နဲ့ရှင်းပြီးတော့အလုပ်လုပ်ဖို့မလိုဘူးလားဘုလိုရဲ့ဆန္ဒကြီးတော့ကအခုယူမှဉာဏ်အားထုတ်နေတဲ့ဥစဉ်လေးတွေပါရှိတယ်အတဲ့တော့တဲ့ဘောကြီးအခုယူမှတော့မိတ်တိုင်းအခုတော့ဉာဏ်နာမယံရှိသေးဘူးအနည်းဆုံးတော့တော်ရမှာတပါးတည်းတရားကျင့်အဲ့တော့ဒီလို
ီနဲ့ဆိုပြီးတော့ကပ်ပြီးတော့ထားပြီးတော့အဲ့ဒီဘုန်းကြီးကိုဆွန့်ချက်ပြီးတော့ကပ်အတက်က30ဝန်းကျင်အတိအကျပြောကြတော့နေလိုက်30နှစ်အဲ့ဒီဘုရားကျောင်းမှာတပါးနဲ့နေပြီးတော့တရားကျင်အဲ့လိုနေနေနဲ့အရင်30လောက်ကြာတဲ့အခါမှာအက္ခာယောဂဖြစ်တယ်အဲ့တော့ကပိယကြီးကပြောတယ်ရှင်ဗျာရှင်ဗျာငါများဖြစ်နေပြီအဲ့တော့တော့ပြီးတော့ဆင်းရဲပါလိမ့်ရောဘုရားမှာပဲဆိုပြီးတော့လျှောက်တော့ဒါနဲ့တဲ့ဒီကုသေဟာဒိဋ္ဌိရဲ့ဉာဏ်မကြီးကြွလာပြီးတော့သူ့ရဲ့ယောဂကုရဲ့ဖြစ်တယ်ဆရာဝန်ကောပြီးတော့ကုအဲ့တော့ယောဂကြီးကအနယ်သက်တာကယောဂနဲ့လက်တာကြီးဆိုတော့ဒကာကြီးရဲ့ပြန်တော့ပဲအာရှင်ဗျာဒီပါဘုရားယောဂအေးရကြောက်တယ်ဆိုရင်လည်းသိပြီးတော့စိတ်မထားရသေးဘူးအဲ့တော့ဒီနေ့တော့တောင်းနေနေရဲ့ဆိုးကိုဆိုတော့ရွာင်းနေရောက်လာတော့မနေနိုင်တော့ဘူးရွာတဲ့ဆိုဒီနေ့တော့အာဂတိတံဝိနတုတံအတန်ကြီးဥုံကြာရာဆိုမနေနိုင်တော့ငါကွာတဲ့နားမခံနိုင်ဘူးမပြေတော့ဘူးရှင်ပြန်ပြောဘုရားစိတ်ထားရအောင်အနာတော့ဆောင်းအောင်ဘုရားဆိုပြီးတော့တက္ကံကားတဲ့သာလို့မရဘူးသာလို့မရတော့အဲ့ဒီလူစင်လိမ့်နေတယ်အဲ့ဒီသူရဲ့ရောရကြောင်းလည်းပြန်ကြွညံကပြီးတော့တရားရှင်ကျင်းကျင်းနဲ့ဆယ်ရက်စနားရက်တော့ကြာတဲ့အခါမှာမြတ်ဗျာယောကပြန်ဖြစ်ပြီးတော့အဲ့ဒီရောရကြောင်းမှာလည်းပြန်နာတော်မူသွားအဲ့ဒါပါလေဆိုရင်မိန်းကလေးကလာတော့ကောင်းပရာဉ္ဇာတော့ကောင်းတော့ဘုလိုပါလူအပ်တယ်ဉာဏ်တို့ပဲနော်ကိုယ်နဲ့လိုက်တဲ့ဉာဏ်တို့ကိုယ်နဲ့လိုက်တဲ့နေရာအာဝါဒတ္တပါယဒါလေးတွေလေးလိုက်ရစသရရာရှင်ရှင်လုံးနဲ့တက်ဖို့လေကြီးရဲ့ပြတော့ကောင်းတယ်သို့တော့လူရက်ကဟာနာအပြာကြီးရဲ့မထားတော့မဟုတ်ဘူးသို့တော့လေးလိုက်ဒါလည်းပဲဖြစ်နေနော်မစင်မစင်လုံးနဲ့ပြီးပဲလေးလေးအဲ့ဒါပြန်တော်မူသွားတယ်ဟုတ်ကဲ့နော်ဘုရားတော်တရားကျင့်တယ်ဆိုရင်ကျင့်လို့ရသေးလားအမှန်တရားကိုရှိတဲ့လူပါကြီးဘိသိက်ဆုံးရှုံးသွားတယ်ဒါကြောင့်ကောင်းတဲ့အလုပ်ဝင်ဖြစ်စေကဘူးဘိသိက်ညင်ရှင်ဖို့မလိုရဘူးလားအဲ့တော့ဒီလိုမျိုးနဲ့ကမှအတ္တဒီကထာတော်ရှိပြီသို့တော်မစိမင်းညလို့ရပြီတော့ရှိတယ်လို့ဒါလေးတော့နားလည်ချင်တာနော်ပြီးတော့ပြန်ပြဆရာပြောတာပြုံးတယ်သူကလည်းမနေ့ကပြောတယ်ဘာမတရားတွေပြတတ်နေတယ်ဒီဝိညာဘုဟုသေယောဂီတွေတော့သူကပြန်ပြတဲ့ကံမှာပြောပြတရားလုပ်တဲ့ကံမှာတဲ့ဒုက္ခဝိညာဖြစ်လာတယ်ဒိဋ္ဌိတရားနဲ့ကံမှာဒုက္ခဝိညာဆိုတာပုံမလာဘူးလားပုံမလာဘူးတရားကြီးပါနိုင်ဝိတော့ကြရင်ကြောက်ရပါဖြစ်တယ်ကျင်လာတယ်ဘုံလာတယ်နာလာတယ်တရားထိုင်ပြီးဆိုရင်မိတ်ရဲ့ဒုက္ခဝိညာဉ်ကတော့ဖြစ်မှာပဲเนาะမှန်ပါဗျာအဲ့တော့အဲ့ဒီကမ္မထာတရားတွေကြားသားတယ်လေပုဂ္ဂိုလ်ကပြောတယ်တရားထိုင်ရင်တဲ့ဒုက္ခဝိညာဉ်ဖြစ်တယ်ဒုက္ခဝိညာဉ်ဖြစ်ပြီဆိုရင်တဲ့ပြင်ရတယ်မပြင်ရင်အဲ့ဒါအတ္တကိမ္မထာသူကြတော့လည်းမရင်းနဲ့လေနည်းနည်းပြောမှသွားတယ်အဲ့တော့တရားထိုင်နေဆိုရင်တော့ဒုက္ခဝိညာဉ်ကတော့ဖြစ်မှာလေဒုက္ခဝိညာဉ်ပြတိုင်းကပြင်းနေဆိုတော့ဗိဒ္ဓရဲ့တဏှာကြီးချိုင်းရင်ပုံပုံထင်တယ်ဆေကစံသာကတော့ဉာဏ်တွေလည်းလို့ချင်တာအဲ့တော့ပြင်းနေဗိဒ္ဓရဲ့တမာတိကလည်းရတော့မှာလေထိုင်လာတဲ့တဏှာကြီးပြင်းလာကဆေကစံသာကဆိုတော့တမာတိမရနိုင်တော့ဘူးဘုဒ္ဓကနကသုံးကြီးကဆိုတော့ဗိဒ္ဓရဲ့ပြင်းလို့ရပါတယ်နော်အဲ့တော့တရားချိုင်းရင်တော့ဒုက္ခဝိညာဉ်ဆိုတာဖြစ်ပါလေအဲ့ဒီဒုက္ခဝိညာဉ်ကိုလည်းအိဋ္ဌရဲ့သိခံမှုလို့ရတော့ဟာဒီဒုက္ခဝိညာဉ်ကိုသိခံပြီးတော့သုခရင်ရတာပါလေအတ္တကိလေသာပုဂ္ဂိုလ်ကိုနှိစ္စကြပဲဆိုပြီးတော့ဆရာယောဂကပြောတယ်ဒီပါလေနေတဲ့ရေလောပါ့။အဲ့တော့တရားထိုင်နေတော့ဒုက္ခဝိညာဉ်တွေပါလေအဲ့ဒီဒုက္ခဝိညာဉ်ကိုတော့ဒိဋ္ဌိသိခံဖို့မလိုဘူးလားဟုတ်ပါဘူး။အေးဒါသိခံရင်တော့အတ္တကိလေသာပဲဆိုတော့ဒိဋ္ဌိအဲ့တော့ပြောနေတာကဘာပဲလုပ်လို့ညာညာတာတာလုပ်ဖို့လိုရတော့တရားကျင့်ရတဲ့ဒိဋ္ဌိအဲ့ဒီလိုအစွန်မရောက်စေနဲ့
ေခဏတဲ့ကိုလည်းပြည့်နေရှောင်းရမယ်။ဟောဒီခန္ဓာကိုသိစေတဲ့အခြင်းကိုလည်းရှောင်းရမယ်။ခန္ဓာကိုသိစေတဲ့အခြင်းတော်ကချောင်းကိုဇာမစာနဲ့ပြည့်နေတဲ့တရားကျင့်တာမျိုးအာတတိယကိုတတိယကမထားတော့ဘူးကွာ။ဒါဆိုတဲ့ပြည့်တဲ့တတိယကိုဘယ်လိုလုပ်ခံနိုင်မလဲ။ဟုတ်လား။အဲကြောင့်ဒီတဏှာကြီးတိုင်းကတဏှာကြီးတိုင်းရဲ့တဏှာကြီးတဲ့အချိန်မှာအာတိတိကပြီးတော့ရှုမှတ်မယ်။ဒါအတ္တကြီးတဲ့ပထမဘုဒုက္ခဝိညာဉ်ကိုဒိဋ္ဌိတိခာပြီးတော့ရှုခြင်းသည်ဒါပါလေဝေဒနာဥပဒနာပဲမဟုတ်လားဟေးဒုက္ခဝိညာဉ်ကတော့ဒီအဲ့ဒီဒုက္ခဝိညာဉ်ကိုတိခာပြီးတော့ရှုဒါပါလေဝေဒနာဥပဒနာပဲအဲ့တော့ပြောချင်တာကတော့ဘာပဲလို့လုပ်အဲ့ဒါဉာဏ်ရှင်ပြီးတော့လုပ်ဖို့လိုတယ်အဲ့တော့မိမကြီးအစောရောက်ခြင်းတဲ့နည်းမျိုးနဗတိကမ္မသုဒ္ဓါစေခံတဲ့အကျင့်တပတိအတ္တပိယမထာခန္ဓာကိုသိစေတဲ့အကျင့်အဲ့ဒီအတ္တပိယဓာတ်ကမနိုင်မှာမရှိဘူးနော်အဲ့ဒီလေအစွမ်းရပြည့်တဲ့မျိုးကိုရှောင်ပြီးတော့အလေးအနက်ကျင့်စဉ်ကိုကျင့်ရမယ်ခန္ဓာကိုစမေကပြောတယ်မစ္စည်းမပရိပဒာအဲ့ဒါကြီးဘာပရိပဒာမစ္စည်းမအဲ့တော့မြတ်စွာဘုရားကဆက်ပြီးတော့မိတ်နေဣေကောမိတ်တေဝေဥကောဟံတိအနုပါကမပိသိမပရိပဒာတထာဂတိသအပိနမုဒ္ဒာသကုကရဏိညာနာကရတိဥပါဒမယဝိညာယသံဝဒယနိဗ္ဗာနယသံဝဒတိကတမသာသာပိကေဝေပိသိမပရိပဒာတထာဂတိသအပိနမုဒ္ဒာသကုကရဉ္စိညာနာကရေဥပါဒမယအပိညာယသံဝဒယနိဗ္ဗာနယသံဝဒတိအယေဝအရိယောအတ္တိကိတော်မေကောသေယိတိတံသမ္မာတိတိသမ္မာတေကောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာတိကောသမ္မာဝါယကောသမ္မာတတိသမ္မာသမာတိအယံကောသာပိကေဝေပိသိမာပတိပဒာတရာဂတိနာတိတံဘုဒ္ဓသကုကရဏိညာနာကရတိဥပါဒမယအဘိညာယသံဘုဒ္ဓယနိဗ္ဗာနယသံဝတ္တိပိကေမေကံဤသံဃာချေတာယတုဥပါဒံယုကုံသောဣတိယံတိဣတိယံဤရဆုံးရောက်ပြည့်စုံတို့ကိုအနုပါကံမမကယောဂုရေတထာဂတိနာမဘုရားရှင်ကိုယ်တော်မြတ်သည်မေတိမာပရိပဒအနေနဲ့အကျင့်တွေကိုအဘိဓမ္မဗုဒ္ဓထူထွင်၍သိမြင်ခဲ့သည်တထာဂတိနာမဘုရားရှင်ကိုယ်တော်မြတ်သည်အဘိဓမ္မဗုဒ္ဓထူထွင်၍သိမြင်အပ်သောမေတိမာပရိပဒအနေနဲ့အကျင့်တွေသည်သကုကရဏိပညာမျက်စိကိုယ်တော်ဥပန္နမယပိေသာတိယေခြင်းကအဘိညာယထူသောဉာဏ်ဖြင့်သိခြင်းကသံဃောနယသစ္စာတိမောကိုထုတ်ပြီးသိခြင်းကနိဗ္ဗာန်ယနိဗ္ဗာန်ရူပသံဝတ္တိဖြစ်ပါ၏ဘိက္ခဝေကာယသတ္တမြခြေသာယံတို့တရာဂတိနာမယခြင်းကိုပြတိအဘိနာမုဏထူပြီးသိခြင်းအပ်သောယပိတိမောပရိပဒဥပသမယကိလေသာဉာဏ်ခြင်းကအဘိညာယသုသောဉာဏ်ခြင်းဤခြင်းကတံဃော
ဟာ
ြစ်ကတဘောကြပြီးတော့အဲ့ဒါမြတ်စွာဘုရားကိုလျှောက်တယ်အရှင်ဘုရားဒီလိုဆိုရင်တပည့်တော်ကိုယ်ကိုယ်ကိုသုံးသပ်ကြည့်တယ်ခင်ဗျာတပည့်တော်ကဒုက္ခတာဘူးအားကြောင့်မလားလို့ပြောဆိုတော့အတိတ်ကငါသည်ဒေါသကြီးတယ်လို့မြတ်စွာဘုရားကပြင်းလိုက်ဟောလိုက်တော့တဘောကြပြီးတော့သူကရှောက်တယ်ဟောအရှင်ဘုရားတပည့်တော်ကိုယ်ကိုယ်လွန်ခဲ့တဲ့ဘဝတွေကဒေါသကြီးခဲ့တယ်သူရဲ့ဘုရားဒါကြောင့်တပည့်တော်ဒုက္ခတာဘူးခင်ဗျာအိုင်းနဲ့တပည့်တော်မှာတဲ့ကနာပု္ပ္ပံပြည့်စုံတယ်။ဘာဖြစ်စီတရားဉာဏ်ရောက်တာလဲဗျာ။သူကမိမိယာကြီးကိုဟောတဲ့နာပု္ပ္ပံပြည့်စုံတယ်ဆိုတော့ငါဒီအတိတ်ကပါတယ်။ဒါနာကောင်းလို့လုပ်ခဲ့တော့တယ်။ပြီးတော့ငါမှာအချွေရတဲ့အများကြီးပဲ။မိမိယာကြီးဆိုတာမင်းနဲ့တို့ညာမလို့တပည့်တော်ကလည်းတို့ကမလည်းအများကြီးပဲ။ဘာခံနဲ့လည်းတည့်တည့်လို့ခိုင်းလို့ရတယ်။ဟောအတိတ်ကငါဒီသိတာမရှိရပါလေ။မရှိခဲ့လို့နော်မနာလို့ရဲ့ဟောတော်ကြီးဆိုတဲ့တရားတို့တွေငါမရှိခဲ့လို့လေဆိုပြီးတော့ရှင်ဘုရားတပည့်တော်ဒီလိုသုံးသပ်မိပါတယ်ဘုရားဒီဟုတ်တယ်ဒါကြောင့်ဘုရားတပည့်တော်ဒီလိုအကျိုးတရားတွေကျောလာနေတယ်ဆိုရင်ဒေါသအာဃာတဖြစ်စီရန်ဒီလိုအကြောင်းနဲ့အကျိုးကံတရားကိုသိပြီပဲတပည့်တော်ဒီဒီနည်းဒီရဲ့ဒီခြင်းကစပြီးတော့ဒေါသအာဃာတဖြစ်စီရန်ဒါနာကိုများများလုပ်နေအိတ်တံကြီးရာဖြစ်စီရာကိုဆိုပြီးတော့တပည့်တော်ဒီလိုအဋ္ဌာန်လိုက်ပါလားခင်ဗျာအိတ်တံရေမြို့ကရှောက်တယ်မာမိကမိမယာကြီးကရှောက်တာနော်ဒီနေ့ကစပြီးတော့တပည့်တော်ဒေါသအကာလာဖြစ်စီရာကိုဘာကြောင့်လဲကံတရားကိုလက်ခံပါဘူးဟောဒေါသအကာလာကြီးရုပ်မလာခင်ကံတရားကိုလက်ခံတော့တိုင်းတိုင်းနော်အာဒီဒုက္ခအခါတာဖြစ်စီရမှုထိတာမစီရရှိရင်တော့ဆွေရတဲ့နေနေတယ်လေအဲ့တော့ထိတာမစီရဖြစ်စီရအနာလောကကိုလိုက်တာဟောတော်တာပေါ့ဗျာမစ္စည်းရအကောင်းကြီးတရားတို့ဒါတွေဖြစ်စီရမှုအဲ့ကြောင့်ကံတရားကိုလက်ခံတော့အဲ့ကြောင့်နေနေမကောင်းမကောင်းကိုဖြစ်စီလို့ပဲအဲ့ဒါကကံတရားကိုလက်ခံတော့လို့ဘုရားနောက်တစ်ခါနေ့ကဝိပဿနာတမာဒိဋ္ဌိဝိပဿနာတမာဒိဋ္ဌိရဲ့ဈာန်ဖို့အနိစ္စကိုမြင်အောင်ကြည့်တယ်အနိစ္စကိုမြင်တော့ပါရှင်အနိစ္စကိုမြင်တော့ဒိဋ္ဌိရဲ့ရောဂါရဏကြီးတဲ့အခါမှာခန္ဓာရှိဒုက္ခကြီးမှာတည်ရဲတဲ့အရာဆိုတာဒိဋ္ဌိရဲ့ရှိလားရှိပါဘူးခင်ဗျာဒီကိုကိုမြူလာကိုပုံတာပတ်တော်များတော့ဒီရွယ်ရွယ်ဝင်ပေါ်ဒီလမ်းကိုသွားရင်တော့ဒီလိုခက်ခဲနေပဲလို့ပြုတင်သိထားရင်အဲ့ဒီလမ်းကိုသွားသိတဲ့အခက်ခဲမျိုးလုံးနဲ့တွေ့စိတ်ကြမကြဘူး။ဘာကြောင့်လဲ?ပြုတင်သိထားတယ်။အာဒီလမ်းကိုသွားရင်တော့ကောင်းပါပြီ။ဘယ်လိုဒုက္ခမှရှိမှာမဟုတ်ဘူး။ဘယ်လိုခက်ခဲမှရှိမှာမဟုတ်ဘူးလို့စိတ်ကြမှာတင်ပြီးတော့သွားလိုက်တယ်။အခက်ခဲမျိုးလုံးနဲ့တွေ့ရတယ်။လမ်းကပြန်ကောင်းဘူး။ခြေကလည်းရှာပါ။ငါဘယ်လိုမှသိဘူး။ဒီလမ်းကမလာပါဘူး။ဟောအဲ့ဘာကြောင့်လဲကျိုးတင်ပြီးတော့တွေးမှထားတယ်အဲကြောင့်ဘေးနဲ့ဘဝဆိုတာရတာဒုက္ခဆိုတာပြရနေတယ်အနိစ္စမြင်တယ်ဆိုရင်ရရှိဘူးချမ်းသာတယ်ဆိုတာတမနာတယ်ဒီလိုလေးတွေးတာအဲ့လိုလေးလာဖြစ်တယ်လောကဓာတ်နဲ့တွေးပြီးဆိုတဲ့အခါမှာမလည်းခန္ဓာရဲ့ရှိတယ်အဲ့ဒါမာဒိဋ္ဌိဝိပဿနာမာဒိဋ္ဌိဟာတမာဒိဋ္ဌိနောက်တစ်ခုသံဃာသင်္ကပ္ပမှန်သောအတိအတွင်းမှန်သောနိဗ္ဗာန်မှာသင်္ကပ္ပဒီဒုက္ခလေးကနေလူများအောင်ငါသည်ရုပ်ဖြစ်နေအဲ့ဒါနိဗ္ဗာန်မှာသင်္ကပ္ပဘဝတရားရတဲ့ဒုက္ခဒီဒုက္ခလေးကနေလူများအောင်ငါသည်ရုပ်ဖြစ်မှဖြစ်ရုပ်ဖြစ်ဖို့ဘာလဲဖြစ်တာ
သီလကိုကျင့်မယ်တမာတိကိုကျင့်မယ်ပညာကိုကျင့်မယ်ဒါကြောင့်ဒီတဲ့ဒီကုသိုလ်ကောင်းမှုတွေလုပ်နေဆိုတာကောင်းတဲ့အတွေ့အကြုံကောင်းတဲ့အကြံတွေရှိလို့အဲ့ဒါကိုမေတ္တာပါတင်ကပ်ပါနောက်ပြောလို့အပြာသာရတင်ကပ်ပါမေတ္တာပါအာဝိတာတင်ကပ်ပါကရုဏာတင်ကပ်ဒါဆိုရင်ကိုဂျိုးလေးလုပ်တယ်အများကြီးလေးလုပ်တယ်ဆိုရင်ပုဂ္ဂိုလ်ဒီကောင်းတဲ့အတွေ့အကြုံပဲအများကြီးလုပ်တယ်ဆိုတာဒီတည်းအခြေခံတော့မေတ္တာနဲ့ကရုဏာနဲ့ပေါ့နော်ပြန်ပြမြတ်စွာဘုရားသူရတာရှင်ဒီဘွားကနေမှာကိုယူမယ်ဆိုရင်ယူလို့ရတယ်နော်ဒါရင်လည်းဩငါပြောချင်းနေမှာကိုသွားလို့ဘာထူးမှလည်းအကျိုးမများဘူးတရဝါးလေးဒီမှာနေခိုးမှဖြစ်တယ်ဒီတရဝါးလေးကိုနေမှာဆိုတဲ့အခက်ကောင်ကိုရောက်ဖို့အတွက်အားကြီးခေါ်မယ်ဒီလူကိုခေါ်နေဖို့ကကို့မှာအီချင်းချင်းဖို့လို့ဒါအီချင်းလေတတ်ပြီးတတ်ရင်ရဖို့လို့အာမေန်သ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 ာသမဝါစာမှန်တဲ့စကားဘုဒ္ဓဝါဒဉာဏ်နဲ့စကားပြောသမဝါဒစကားပြီးတော့ဘုဒ္ဓဝါစာကျမ်းစာနဲ့စကားပြောစေနာစကားတွေမလုပ်ဘူးဟာပါလေသမဝါစာပဲဟုတ်ရှင်ဟောဒီမြန်မာနိုင်ငံကရှေ့ရဲ့မြန်မာနံပါတ်1ဣဒ္ဓရဲ့ရိုးရင်းအင်တာနက်သတင်းတွေကြည့်လိုက်ပြောင်းရပြောင်းဆင်းနေကြတယ်ခဏပါဘုဒ္ဓဝါစာပြိမ့်တယ်နော်ကျန်တဲ့ဇာတာတမဝါစာမဟုတ်ဘူးကျန်တဲ့ဇာတာဒီတမဝါစာမဟုတ်ဘူးလေးလေးဇာတာဆောင်ရကျန်တဲ့ဇာတာဆောင်ရပြီးတော့ဣတိနဝါစာဟောမဟုတ်တဲ့တဲ့ညင်ညာပြောင်းရပြောင်းနော်တခေါ်နဲ့တခေါ်အမြင်မကြည့်ဖြစ်တာရည်အဲ့ဒီပြိမ့်တဲ့ဣတိနဝါစာဆိုတဲ့ဂုံတိုက်တဲ့ဇာတာလေးနော်နောက်တဲ့ကုသမ္မာပနာကအကျိုးမရှိတဲ့စကားဘုန်းကြီးဗဒ္ဒထဲမှာတဲ့ရှာတဲ့ကောင်းရှိအဲ့ဒီရှာတဲ့ဗေဒရဲ့အတုမချတဲ့ဒါဖြစ်ပါနော်အတုမချတဲ့ဒါဖြစ်ပါဘုရားပြောတဲ့ဝိညာဉ်ဥစေဘောဘုဒ္ဓဝါဒနော်ကျန်တဲ့စကားဘုဒ္ဓဝါရှိတဲ့ရှာပြီရှာမဟုတ်တော့ဘူးရှာမဟုတ်တော့ဘူးဘာဖြစ်သွားလဲဘာဖြစ်သွားလဲဒါကြောင့်ဘိတ္တကြီးကိုပါခြင်းနဲ့ကိုယ့်ရဲ့ရှာဒါမဖြစ်စီနဲ့ဒါမဖြစ်စီလို့ပဲဘိတ္တကြီးဘာလုပ်လဲတမ္မာဝါစာဘာဝါစာကောင်းတဲ့စကားမှန်တဲ့စကားနောက်တစ်ခုတမ္မာကမ္မတာမှန်တဲ့အလုပ်ကာယဉ္ဇဉ်တဲ့ဘဝကိုဆောင်ရပါဏာတိပါဒာအာနိနာဌာနာကာမိတုမိစ္ဆာသာတတ္တရေဖြစ်တယ်လေဘုရားရေဘုရားရေနော်ဆောကနာရေအလိုရမှုဒါရေနေနေလောကကြီးငြိမ်းချမ်းမှုအတွက်မဖြစ်မနေလိုအပ်တဲ့တရားကာယဉ္ဇဉ်တဲ့ဘဝကိုဆောင်ရလောကကြီးငြိမ်းချမ်းတယ်ဘုရားလိုတဲ့တော်နဲ့ဥရောပခရီးသာလာပြုခရီးလက်သွားဥရောပခရီးတော်နဲ့ဘိတ်တဲ့ဂျာမနီရောက်လာဂျာမနီနိုင်ငံရဲ့ဘာမီမြို့တော်တင်ညာကိုအထိတ်အမှန်ပြတဲ့အဲ့မှာရောက်လာဒါနဲ့ဘုန်းကြီးတို့ဝင်လိုက်တာဟိုးလူငယ်တွေဒီပေါ့လူလည်းမရရင်ဒီကောင်သောစေပြည့်တဲ့ဝိညာဉ်တော်ကဗေဒိတ်ဈာမိနိုင်ငံမှာချူလူမျိုးရည်နော်အမြင့်ပြတ်ဆိုကြတဲ့ဆရာလူမျိုးတို့တက်ချက်ချူလူမျိုး၆တန်းအဲ့ဒါကိုဗေဒိတ်ရဲ့ပတ်တန်းဒီခါရအတ္တပါရီနဲ့ပြရတဲ့ဒုက္ခာခူရီဘုဟုဒီအမြင့်ကြီးတဲ့ဘုရားဝင်ရ
လိမ့်မယ်။ဩအဲ့ဒါကြီးကြီးသူရဟန်းဘာကြောင့်မှမတော့ရက်စက်ပါလေ။သူချင်းချင်းဘာကြောင့်အခုလိုဆညာတတ်တတ်ပြကြပါလေ။တံဝေကတရှိ။အဲ့ဒါကပါဠိပါဠိလေးကလား။အဲ့ရမယ့်ကြည်လုံးကကြီးကြီးရင်းဖို့အတွက်အဲ့ဒီကာယတုစေတုမကိုလည်းရှောင်ရင်လို့လုပ်တယ်ကာယတုစေတုမကိုရှောင်ရင်မှန်ကန်တဲ့အလုံးကပါလေသမ္မာကမ္မန္တာနောက်တစ်ခုသမ္မာမာဇီဝစီဝံရုပ်ရဲ့ကံဗိဒ္ဓရေမြတ်မြတ်တရားတော်လို့ရမယ်သူလည်းအစဉ်ကြီးကိုလည်းအစဉ်ကြီးဒါဆိုမှဖြစ်ပြီသမ္မာမာဇီဝအဲ့တော့ဒီနေ့ဒီလမ်းမကေပုံမှပြီးပါတော့နော်ပညာမကေနဲ့တပါဒီလမ်းမကေနဲ့၃ပါနောက်ကျန်တာကသမာဓိမကေသမာဓိမကေတော့သမာဝါယမမှန်ကန်တဲ့ဝိရိယဒိဋ္ဌိဘာဝိရိယမှန်ကန်တဲ့ဝိရိယဆိုတာကောင်းတဲ့အလုပ်တွေကိုလုပ်ရတာတိတိကျကျရှိရတယ်နော်အေးယောဝိစုပဲပါမယ်ဆိုရင်ဒိဋ္ဌိစိတ်ကတက်တက်တက်တာဖြစ်ပြီလားဖြစ်ပါရဲ့ဗျာတရားဆက်ဆံသွားမယ်ဆိုတော့စိတ်ကဒိဋ္ဌိနည်းနည်းယူလည်းမဟုတ်ပါဘူးနော်ယူလည်းမဟုတ်ပါဘူးချုပ်ဖို့ကများစိတ်ကဒိဋ္ဌိတွတ်ဆုတ်တွတ်ဆုတ်ဖြစ်ပါအဲ့ဒါပါဝိရိယအားနည်းတယ်နော်ဘာဝိရိယလဲသံသာဝါယမတဲ့ရင်ကြီးလေဆိုတော့ဗိဒ္ဓရဲ့ဗေဒီကြီးလေးရမယ်နော်စိတ်ဝင်စားမပြင်းဘူးပြန်တရားတိုင်လေဆိုတော့အဖြစ်သွားတယ်နည်းနည်းစိတ်ကတွတ်ဆုတ်လို့ဆိုဖြစ်သွားတယ်အဲ့ဒါဝိရိယပါနေပါဝိရိယသမ္မာဝါယမအကြောင်းဗိဒ္ဓရဲ့ကုသိုလ်လုပ်နေတယ်သမ္မာဝါယမလိုအပ်တယ်နော်တကယ်တကယ်ရှိရမယ်ဟာလားရှင်ရှင်လင်းလင်းရှိရမယ်ဒုက္ခဉာဏ်ကဉာဏ်ရှိရမယ်စိတ်ပါတပါရှိရမယ်တရားထိုင်ခြင်းပရိစိတ်ခြင်းတရားနာသွားမယ်မှန်ကန်တဲ့ဝိရိယအဲ့ဒါသမဝါယမနောက်တစ်ခုသမာတိသမာတိဆိုမှန်သောတတိတတိဆိုတာဘယ်ကဲ့အမြင်ရလိုလားအခါခံနေလိုလားပရာဒဝိရိယလို့ဆိုတာကဘယ်တဲ့အမြင်ဝိရိယရှိရတော့လေဒါပေမဲ့အဲ့ဒီဝိရိယလုံခဲ့ရဲ့စာတတွေစုံပြီးတော့တရားများဝိရိယလုံခဲ့ရဲ့အာရုံရှိဟောဒီတတိယတော့ဘယ်လိုလဲအမြဲတမ်းလိုမှတ်တယ်ခွင့်တော်ခရီးသွားတဲ့အခါမှာလမ်းမှာစိုက်ပုတ်လေးတွေထောင်ထားတတိယရှိမှရေကျော်ရှိဒါဆိုရင်ဘယ်လိုလဲကားလေးကဘာလို့လဲအရှိန်လျှော့ရရနော်အာရေကျော်ရှိတယ်ဆိုအရှိန်လျှော့ရခမမြန်မောင်းရင်အန်နေဖြစ်မှာပေါ့ဗျာအာရှိမှာကဒါကျိုးနေပြီဟောကဒါကျိုးနေတယ်ဆိုအရှိန်လျှော့ရတယ်ဆင်းပြီးတော့ကြည့်ရအဲ့ဒီတိုင်းနဲ့ဒီတိုင်းကိုယ့်ကိုယ်ကိုအမြဲတမ်းအတည်ပြီးရှိမှာမရေရှိရှိမှာပါတယ်တိရစ္ဆာန်ရှိမရေရှိတယ်တိရစ္ဆာန်ရှိတယ်တိရစ္ဆာန်ရှိတယ်တိယာဟုတ်မယ်တိသာကိုကိုကိုတိလေးပါခရဲ့ရှိတယ်မကောင်းမှုတွေလည်းခရဲ့ကိုကြတယ်အရိစ္ဆာရှိတယ်မကောင်းမှုတွေလည်းအရိစ္ဆာဖြစ်တယ်ခရဲ့ရှိတယ်အရိစ္ဆာရှိတယ်တိယာရှိတယ်တိယာဟုတ်မယ်တိသာကိုကိုကိုပါတယ်ငြိမ်းတဲ့တိလေးတိလေးရဲ့လေးလေးအကုသို့လို့ရည်သေးတယ်ဒါကြောင့်အဲ့ဒီတိယာတဲ့အမေ
ညာရာယသာမြာကချစ်တော်မိမိတို့ချင်းဒီအန္တရာယ်မမိချင်းဒီနိဗ္ဗာန်ရောက်ကြောင်းလေဒါကြောင့်အမြဲတမ်းပုဂ္ဂိုလ်ကိုစဉ်းစားကိုကြောင်းကိုပြီးတော့ပုဂ္ဂိုလ်ကိုတတိလေးတတိလေးရပါတယ်မကောင်းဘူးမလို့မြင်လို့ဒါကြောင့်ဒီတိုင်းမှန်ကန်တဲ့တတိနော်အဲ့ဒါကိုသမ္မာတတိဒါလည်းပဲဒီတိုင်းမဂ္ဂင်၈ပါးလေးကတပါးအပါဝင်တယ်နောက်ဆုံးတော့တဏ္ဍာတမာတိမှန်သောတမာတိအာတမာတိတမာတိဆိုတာဘယ်တဲ့တည်ငြိမ်ရဲ့စိတ်အာယုကုမကုရဲ့စိတ်ကလေးကငြိမ်ငြိမ်ဆိုရင်အပါလေတမာတိဖေးရိုက်တဲ့ပုံကိုကြည့်တယ်နော်ဖေးရိုက်တဲ့ပုံဒါကလည်းဖေးရိုက်တဲ့ပုံကြည့်စိတ်ကလေးကငြိမ်ငြိမ်ဘူးလားကျိုးစိုးရပြတစ်ချက်ချင်းကလည်းအာဒီဆိုရင်ပြီးတော့နော်စိတ်ကလေးကငြိမ့်နေတမာလေးတော့တမာလေးလေမှန်ကန်တဲ့တမာလေးမဟုတ်မိစ္ဆာတမာလေးနော်လွယ်ပါနေတဲ့တမာလေးမိစ္ဆာတမာလေးဘာတမာလေးမိစ္ဆာတမာလေးပါဗျာအဲ့တော့ပြိတိုင်းကိုယ့်ရဲ့စိတ်ကလေးတည်ငြိမ်ဖို့လိုအပ်တယ်လို့အာယုံလာတဲ့ကောင်းဖို့လိုတယ်ခေတ္တရထိုင်နေဆိုပြီးတော့ကိုယ့်ရဲ့စိတ်ကလေးကိုဝင်နေချက်နေနာမည်ပြဝင်နေဖက်နေတာဘို့ဆိုပြီးတော့နာမည်ပြကိုယ်နဲ့လည်းဝင်နေဖက်နေရှိမှတ်တယ်စိတ်ကလေးကငြိမ်နေတယ်ဒါဆိုတော့ဒိဋ္ဌိနဲ့မှန်တဲ့တမာရီပဲမှန်တဲ့တမာရီဖြစ်လို့သံဃာတမာရီဘာတမာရီသံဃာတမာရီပါဗျာတမာရီတို့ယထာပိတ္တမဇ္ဇနာတိဟောဒီစိတ်ကတည်ငြိမ်မှအမှန်တည်းတည်းမင်းညီရင်လေးတဲ့အမှန်တကယ်တကယ်တော့အမှန်တည်းဆိုတာဉာဏ်ပညာရဲ့အချောင်းမှန်ယုတ်ရရတရားတွေသိဖို့ဒါကဖြစ်ခြင်းသဘောဒါကဖြစ်ခြင်းသဘောတို့မြင်ဖို့အတွက်ပြီးတဲ့ကိုယ့်ရဲ့စိတ်ကြီးတည်ငြိမ်မှုရှိရတယ်အဲ့ဒီတည်ငြိမ်တဲ့စိတ်ကိုတမာတိဒီတမာတိကလည်းကောင်းတဲ့အာရုံရှင်းဝင်နေပြည့်ရှိမှတ်တလားတော့ဝမ်းလိုက်ရှိမှတ်တလားခေတ္တကိုရှိမှတ်တလားဘာလို့ရှိမှတ်နေလဲကောင်းတဲ့အာယုမထာအာယုမှာကိုယ့်ရဲ့စိတ်ကလေးကငြိမ်ငြိမ်ရင်ခရပါလေသမာဓိပဲ။အဲဒါပြိတ္တရဲ့ဘက်ကနှစ်ပါးရှိပါဘူး။ဘက်ကရှင်းပါရှိပါနော်။အဲဒီဘက်ကရှင်းပါဒီတဲ့မေဇိမပရိပတ်မေဇိမပြီးတော့အတင်းနဲ့အချင်းချင်းဟောဒီဤနေကိုကျင့်တော်မြတ်စွာဘုရားရှင်ဘုရားရှင်တို့ရောက်တော်မူခဲ့တာဒါကြောင့်ဒိဋ္ဌိပိဉ္စဝိတိနာဘာကိုသိနေမြတ်စွာဘုရားကဧကဝေမယေသတ္တောမြတ်စွာယံတို့ဘူဝနိတုကုန်သောဣတိယနေကြီးဆုံးရောက်ပြည့်စုံတို့ကိုအနုပါဒံဘာကတ်ရောက်လို့ရေရာဂရေနလာဘုရားရှိကိုရောမြတ်တိမေတိမပရိကရာအတေရအခြင်းစဉ်ကိုမေတိမပရိကရာမဂ္ဂင်ရှိပါလို့ဆိုတဲ့အတေရဘိဓမ္မုဒ္ဒါချူပင်၏တိငယ်ပြီရာဂရေနလာမြေရှိကရောမြတိအဘိဓမ္မုဒ္ဒါချူပင်၏တိမြင်အပ်သောမေဇိမာတိပတ္တအရေတည်းတည်းသည်ဇဂုကရတိပညာမြေရှိကိုပြုတတ်ပါပြီညာနာကရတိတိမြင်ကိုပြုတတ်ပါပြီဥပဒမယကိရိတတိမြင်မှာအဘိညာသောဉာဏ်နဲ့သိခြင်းကသံဃောတယသစ္စာလေးပါးကိုသူရည်ရဲ့သိခြင်းကနိဗ္ဗာန်တရားနိဗ္ဗာန်အလို့ကသံဃောတိဖြစ်ပါသည်ဤဒီဤနုမကဝဘုန်းတော်ဓမ္မတေကိတရားရှိပရောဖြစ်သည်ဂရိနီငောသတ်တေသိခြင်းတော်ပူခဲ့ပါသည်ဒီကနေ့အစွန်ရောက်ခြင်းခြင်းမျိုးနဲ့အလေအလတ်ခြင်းစဉ်အစွန်ရောက်ခြင်းတွေကကာမတုဌာနိကနဲ့အတ္တကိလေသာစေခံတဲ့ခြင်းတွေကိုကာမတုဌာနိကခန္ဓာကိုယ်သိစေတဲ့ခြင်းတွေကိုအတ္တကိလေသာအဲ့ဒီခြင်းတွေမျိုးလုံးသည်မြတ်ဉာဏ်ပညာဘုရားရှင်ဉာဏ်တို့
အဆုံးရောက်ခြင်းရှိတယ်။ဒါတော့မင်းများဘုရားကိုရည်ရည်နဲ့နိဗ္ဗာန်ကိုရည်ရည်နဲ့ဆိုရင်ဘေဒနာဆောင်ရရတယ်၊အလေတန်းကဆောင်ရရတယ်။အဲ့ဒီအလေတန်းကိုမေစီမာသတိပဒာဒေဂယိမာပရိပဒာမေစီမာပရိပဒာဘုရား။မေစီမာပရိပဒာဆိုတာအချောဝါဘုဘယ်ကိရှစ်ပါ့။ဒါရှစ်ပါ့။မေစီမာဘက်ကင်ရှင်ပါကိုပြင်ပြန်ကြိုးအားထုတ်ရမယ်။ဒီကနေ့အစွန်ရောက်ခြင်းဖြင့်အမျိုးနဲ့အလေလာခြင်းရှိတယ်။ဓမ္မစကြာတရားတိုင်းကနော်ပထမပိုင်းဒီမှာလည်းဒီကိုချုပ်ပါပြီ။မေတ္တာကိုပြီးတော့တရားနေကြရအောင်။အာလုံးနဲ့ဆိုကြပြီ။တက္ကမလုံးမှာဒုက္ခလူ